မင်္ဂလာပါလို့ထုတ်ခွန်းဆက်ပါရယ်ဖျားသခင်ရဲ့ကြီးစွာသောကြောင့်ဖေဖော်ဝါရီလ9ရက်နေ့မှာကျွန်တော်ပြန်လည်တွေ့ဆုံရပါတယ်ပူဆောင်တော်မူသောဖျားသခင်ရဲ့ကြီးစွာသောကိုချီးမွမ်းသလိုနေ့ရက်စံတိုင်းကြည့်ရှုသူများသင်တို့အားလုံးပေါ်၌နှုတ်ကပတ်တော်အရှင်ယေရှုခရစ်တော်ထံတော်ပါမှကျွယ်ဝပြည့်စုံတဲ့ကောင်းချီးမင်္ဂလာတက်ရောက်ပါစေနှုတ်ကပတ်တော်အတွက်ဆုတောင်းဆက်ကပ်ကြပါစို့အရှင်သာဝရမြတ်စွာသောဖျားဒီကနေ့ညနေတဖန်ကြားရမယ့်တရားစကားတိဆောက်ဆရာဖြစ်စေပါကြည့်ရှုသူများကိုကောင်းချီးပေးပါ၏အနေနဲ့အရရနေရအသီးသီးကနေကြည့်ရှုကြပါ၏တချို့လဲ Wi-Fi တွေ data တွေအနေသောကြောင့်မကြည့်ရှုနိုင်သောနေရာများပြီးမှပြန်လည်ကြည့်ရှုတဲ့အခါမှာလဲခွန်အားနဲ့ကောင်းချီးဖြစ်စေပါတချို့ live ကိုတိုက်ရိုက်ကြည့်ရှုသူများပြီးမှပြန်ကြည့်သူများ YouTube ကကြည့်သူ Facebook ကကြည့်သူအကုန်လုံးကိုကောင်းချီးပေးပါတယ်သခင်ဖခင်ရဲ့ပေါ်ပြခြင်းနဲ့အရာတွေအားလုံးနှလုံးသားမှာတက်ကပတ်တော်အမြင့်ဆွဲစေပါအချောပြောတာထက်ကိုတော့ပြောခြင်းဖြစ်စေပါသခင်ယေရှုနာမအားဖြင့်ဆုတောင်းလျက်ဝေငှပါလေဖျားအာမင်ရှာသခင်ရဲ့ခြေစတော်ကိုချီးမွမ်းပါလေကျွန်တော်ဓမ္မသစ်ချမ်းတွင်ဖော်ပြခြင်းခံရသောမောရှေအဲ့တော့ဒီဓမ္မသစ်ချမ်းမှာမောရှေနဲ့ပတ်သက်ပြီးဖော်ပြထားတဲ့အရာတွေအများကြီးရှိပါတယ်အဲ့ထဲကနေကျွန်တော်ရှစ်ချက်လေ့လာမှဖြစ်တယ်တပေါင်းချမ်းမှာတော့ဟာလားမရောဟို proper မောရှိလို့ပြောလို့ရတယ်ဣသရေလလူမျိုးတွေရဲ့ခေါင်းဆောင်မောရှိလို့ပြောလို့ရတယ်သူနဲ့ပတ်သက်ပြီးတမောင်းကျမ်းမှာတော့အများကြီးဖော်ပြတယ် pro မောရှိကကပောက်ကျမ်းထွက်ပြောင်းကျမ်းဝုပြကျမ်းတောလျာကျမ်းတရားဟောရကျမ်းကျမ်းငါကျမ်းကိုသူရေးခဲ့တယ်ဆိုတာကိုလေတမောင်းကျမ်းစာအဖြစ်တွေ့ရတယ်မောရှိကထွက်ပြောင်းကျမ်းအခန်းကြီး1မှာသူမွေးတာအခန်းကြီး2လောက်မှာသူ့ကိုမွေးခဲ့တယ်ဒါပေမဲ့သူကကပောက်ကျမ်းကိုရေးတယ်ဆိုတော့ချို့ allele မိကုန်မိပါတယ်မောရှိကဖျားသခင်ဖန်ဆင်းတဲ့အချိန်မှာမရှိပဲဘာလို့ရေးနိုင်တာလဲအဖြေကတော့ရှင်းပါတယ်မောရှိဒီသီနာတောင်ပေါ်မှာတက်တဲ့အခါမှာပြညတ်တော်10ပါးကိုသူကပထမတစ်ချိန်ယူပြီးပြန်ဆင်းလာတဲ့အခါအဲ့ပြညတ်တော်10ပါးကိုသူကရိုက်ချိုးပလိုက်ရတယ်ဘာကြောင့်လဲအောက်မှာနွားကိုထိုက်ရှ िख ိုးနေကြတယ်အဲ့ဒီကြောက်ပြားကိုရေဖြော်ပြီးတိုက်တာလူ3000သိတယ်အဲ့နွားရုပ်ရှိမှာအင်းကြီးချုပ်ပြီးကအဲ့ဒီသူတွေအကုန်လုံးပါဖြစ်လေစီရင်ခြင်းခံရတယ်ဒုတိယချိန်ဘုရားသခင်ကကဲမင်းရှစ်ကြောက်ပြားနီးသူကြောက်ပြားနှစ်ချက်ယူပြီးတောင်ပေါ်တက်လာခဲ့ဆိုတော့ဒုတိယချိန်သီနာတောင်ပေါ်ရက်40ထက်တက်တယ်အဲ့တော့ဒီအောင်ကြည့်ကြရပြမောင်းချီတောင်ပေါ်မှာရက်80နေခဲ့တယ်အဲ့ဒီရက်80မှာဘုရားသခင်ကသူ့ကိုနံပါတ်1ပြညတ်တော်10ပါးပေးတယ်နံပါတ်2တဲတော်တီဆောက်မဲ့ပုံစံအသေးစိတ်ပြောပြခဲ့တယ်နံပါတ်3ကတော့ဒီဖန်ဆင်းခြင်းကပောက်ကျမ်းတစ်ချမ်းလုံးရေးဖို့ပြောခဲ့တာဒါကြောင့်မောရှေကရေးနိုင်တာဒါကိုသက်သေထူတဲ့အနေနဲ့တောင်တိနာတောင်ကကြောက်ပတ်ပတ်လေကြောက်တေပတ်ပတ်လေဝိုင်းထားတဲ့တောင်ကြီးဖြစ်တယ်အဲ့ဒီကြောက်တေမှာမောရှေနဲ့ဘုရားသခင်ပြောတဲ့စကားတွေကိုဆွဲဆုပ်တဲ့အခါအသံသွားပြီးထွက်တယ်ဆိုတာတွေ့ရတယ်နောက်မောရှေကထွက်ပြောင်းကျမ်းခန်းကြီးနဲ့မှမွေးပြီးဘာဖြစ်လို့ကပောက်ကျမ်းတစ်ချမ်းလုံးရေးနိုင်တာလဲဆိုတော့အဲ့ဒီအချက်ကြောင့်ဖြစ်တယ်သိနာတော်မှာရက်80ဘုရားသခင်နဲ့သူစကားပြောတဲ့အခါဒီကပောက်ကျမ်းဖန်ဆင်းခြင်းနဲ့ပတ်သက်ပြီးဘုရားသခင်ကပြောပြခဲ့လို့သူရေးနိုင်တာဖြစ်တယ်။ဒါလေးကတော့ကျွန်တော်ဒါဟာလာမောရှိအကြောင်းကိုအသေးစိတ်လေ့လာနေတဲ့အကြောင်းပိုသိသင့်တဲ့အကြောင်းအရာလေးဖြစ်လို့ကျွန်တော်ထပ်ဖြည့်ဆွတ်ပြီးဖော်ပြခြင်းဖြစ်ပါတယ်။ဒါကြောင့်မောရှိကပောက်ကျမ်းကိုရေးနိုင်တဲ့အချက်ကအဲ့သိနာတော်ပေါ်ရက်80နေခဲ့တဲ့အချိန်မှာဘုရားသခင်ကဒီကဘာကြီးကိုဖန်ဆင်းတဲ့အကြောင်းသူ့ကိုအသေးစိတ်ပြောပြခဲ့တာ။တောင်းသူပြန်ရေးနိုင်တာ။မောရှေအာဗြဟံမမြင်ဘူး။ယောသက်ကိုလည်းသူမမြင်ဘူး။ယောသက်သေးပြီးနှစ်ပေါင်းများစွာကြာမှမောရှေကမွေးလာတာ။အာဗြဟံသေးပြီးနှစ်ပေါင်းများစွာကြာမှမောရှေကမွေးလာတာ။ဒါပေမဲ့အာဗြဟံတို့ယောသက်တို့ကြောင့်အသေးစိတ်သူပြောနိုင်တာဘာမှမဟုတ်ဘုရားသခင်ကဒီသိနာတောင်ပေါ်မှာရက်80ပြညတ်တော်ဆေဘာတဲတော်ပုံပြရင်းနဲ့အဲ့ဒီကပောက်ကျမ်းတကြမ်းလုံးရေးဖို့ပြောလိုက်လို့သူရေးနိုင်တယ်ဆိုတာကိုဒါပုံပြီးသိရအောင်ဖော်ပြခြင်းဖြစ်တယ်။တော့မောရှိရေးတဲ့ဒီကျမ်းငါးကျမ်းပန်တီချွတ်တို့လည်းခေါ်တယ်။ပန်တီဆိုတာကဘာပဲငါးကပောက်ထမြောက်ဝုတ်ပြတော်လေးရတရားဟောကျမ်းငါးကျမ်းပညတိကျမ်းငါးကျမ်းပန်တီချွတ်ဒါကြောင့်ဒီဟာလားပညတိကျမ်းငါးချမ်းကမောရှိရေးခဲ့တဲ့ကြောင့်အစ္စရေးတွေကဒီချမ်းငါးချမ်းကိုအယံသူတို့ကအထွတ်ထိပ်ထားတယ်အလေးမြတ်လဲထားတယ်ဘာကြောင့်မောရှိရေးခဲ့တဲ့ချမ်းတွေမဟုတ်လို့
ဖျားသခင်ကိုယ်တိုင်တိုက်ရိုက်သူ့ကိုစကားပြောပြီးသူရေးခဲ့တာဖြစ်တယ်ဒီတော်လျာကျမ်းတို့ထွတ်မြောက်ကျမ်းတို့ကတော့သူကိုယ်တိုင်သက်ရှိထင်ရှားမြင်ခဲ့တဲ့အရာတွေကိုသိချာသူပါဖြစ်လေဥဆောင်ခဲ့တဲ့အရာတွေသူရေးခဲ့တာဖြစ်တယ်တောင်းဒီတမောင်းကျမ်းမှာမောရှင်နဲ့ပတ်သက်ပြီးအများကြီးကျွန်တော်တွေ့ရပါတယ်ဒါပေမဲ့ဓမ္မသစ်ကျမ်းမှာမောရှင်နဲ့ပတ်သက်ပြီးဖော်ပြထားတာထင်ထင်ရှားရှား၈ခုရှိတယ်အဲ့ဒါတော့နံပါတ်၁ဘာလဲဆိုတော့သခင်ရှုစင်္ဒရံပြောင်းလဲတဲ့အချိန်မှာထင်ရှားပေါ်လာတယ်တောင်ပေါ်မှာသခင်ရှုစင်္ဒရံပြောင်းလဲပြီးတော့ဟာလာမျက်နာကနေခဲ့သူတောက်ပါလေနော်အဝိတ်တော်ကလည်းမဖြစ်တဲ့တောက်ပါထွန်းလင်းအဲ့ချိန်မှာဟာလာမောရှိနဲ့အီလီယာသခင်ရှုရဲ့တစ်ဖက်တစ်ချက်မှာပေါ်လာတယ်အဲ့တော့ပေတရုယာကုယောဟန်တို့ကမြင်ခဲ့တယ်မဿဲခန်းကြီး18ငယ်တကနေ၈ ठी ဖိုင်ဒီကြောင်းတွေ့ရမယ်ဒါဂျာမနီကအများကြီးသေးစိတ်ရှင်းပြခဲ့ပြီးအဲ့ဒီမှာမောရှိဘာလို့ပေါ်လာလဲအီလီယာဘာလို့ပေါ်လာလဲသခင်ရှုနဲ့ဘာစကားဘာလို့လာစကားပြောတာလဲဒါရီကအစကျွန်တော်အကုန်လုံးမနေ့ကရှင်းပြခဲ့ပြီဖြစ်တယ်။မနေ့ကနားထောင်နေသူတွေမှတ်မိမယ်လို့ယုံကြည်တယ်။ဒီကနေ့ဒုတိယတစ်ချက်ကမောရှိဓမ္မသစ်ကျမ်းမှာသူနဲ့ပတ်သက်ပြီးဖော်ပြခြင်းခံရတာဗာလေးဆိုတော့မောရှိသည်တောနိုင်မွေကိုမြောက်ထားခြင်းသည်သခင်ယေရှုရဲ့အသေးခံခြင်းကိုပုံဆောင်သည်။မောရှိကတောမှာမွေကိုဟာလာကျေးဝါမြေမွေရုပ်ကိုမြောက်ထားခြင်းဟာဓမ္မသစ်ကျမ်းကာလမှာဟာလာသခင်ယေရှုကိုကားတိုင်မှာဟာလာမြောက်ထားတဲ့အရာကမောရှိဟိုဓမ္မောင်းကျမ်းမှာကျေးဝါဘုံရုပ်ကိုမြောက်ထားတာနဲ့သခင်ရှုကိုကားတိုင်းမှာမြောက်ထားခြင်းခံရတာအဲ့ဒီကျေးဝါဘုံရုပ်ကဘာကိုပုံဆောင်လဲသခင်ရှုကိုသွားပြီးပါပြီလေပုံဆောင်တယ်ဆိုတော့တွေ့ရတယ်ယောဟန်ခန်းကြီး3အငယ်14ကနေ15ကဲဒါလေးကျွန်တော်ဖတ်ကြည့်မှာမောရှိသည်တောနိုင်မွေကိုမြောက်ထားတဲ့သူလူသားသည်မြောက်ထားခြင်းကိုခံရပြီအကြောင်းမူကားထိုသားတော်ကိုယုံကြည်သောသူပေါင်းတို့သည်ပျက်စီးခြင်းသို့မရောက်သာဝရတက်ကိုရမည်အကြောင်းဒီဘာကြတာပြောရဲမောရှိကတော့မှမွေကိုမြောက်ထားတယ်လို့တကယ်ရှုရတဲ့ဟာလာကားတိုင်းမှာမြောက်ထားခြင်းခံရမယ်အဲ့တော့မောရှိတော့မှမွေကိုမြောက်ထားတဲ့အခါအဲ့ကျေးဝါမွေရုပ်ကိုမွေကြိုက်တဲ့သူတွေကအကြိုက်ခံရတဲ့သူတွေကကြည့်တယ်ခါဆိုချက်မှသွားတယ်ဒီလိုပဲတကယ်ရှုရဲ့ကားတိုင်းကိုကြည့်တော့သူတို့ကသာဝရသက်ရတယ်ယုံကြည်သောသူတို့ကသာဝရသက်ရတော့တယ်တချို့ကလည်းမေးကုန်မေးတယ်ဟာဒီမွေနဲ့မွေကိုတော့မှမြောက်ထားတဲ့အရာနဲ့တကယ်ရှုကားတိုင်းမှာမြောက်ထားတဲ့အရာဘာလို့မွေနဲ့မှသွားပြီးတော့ဟာလာဆက်ဆက်ရတာလေရှင်းပြပါမယ်ကြီးဝါမွေရုပ်မြောက်ထားတယ်ဆိုကြတယ်သူကကြီးဝါမွေရုပ်ဆိုကြတယ်မွေကဘာအာနိသင်မှမရှိတော့ပြန်ပြောမယ်မွေကဘာအာနိသင်မှမရှိအစိတ်လည်းမရှိတော့သူသူကကြီးဝါဖြစ်သွားကြီးဝါဆိုသခင်ရှုကိုပုံဆောင်တယ်ပြောချင်တာကားတိုင်းမှာသခင်ရှုကစာတန်ကိုခြေပလိုက်ပြီးသတ်ပလိုက်ပြီးလို့ပြောတာစာတန်ရဲ့ခေါင်းကိုကျိတ်လိုက်တာကျိတ်လိုက်တာတော့ကြီးဝါမွေရုပ်ဆိုတဲ့ကမွေတော့မွေပဲဒါပေမဲ့ဘာမှလုံးလို့မရတဲ့မွေဖြစ်သွားကြီး။တော့ကြီးဝါသခင်ရှုပုံဆောင်တယ်။တောင်းဒီဟာလာတဲရော်ရဲဝင်တဲ့ခါနော်အဆင့်9ဆင့်ရှိတယ်။ကျွန်တော်ဒါ Tabernacle နော်တဲရော်ကျောင်းတင်တဲ့ခါကျော်အများကြီးပြောပြရပါဗါရီ။တဲရော်ကျောင်းနားထောင်နေသူတွေမှတ်မိမယ်လို့ယုံကြည်တယ်။တဲရော်ရဲ့ဒီဟာလာဝင်းမှာနော်ဂိတ်တကားကနေစဝင်လိုက်တာနဲ့သူကကြီးဝါအင်ဒုံရှိတယ်။အင်ဒုံမှာသူဆေးရတယ်လက်ဒီ6ဒီအဲ့တော့ဒီရောက်ကြည့်ကြပြန်နှုတ်ကွက်တော်နဲ့ကျွန်တော်နေ့တိုင်းဆေးကြောနေရတယ်။နှုတ်ကွက်တော်အေးနေပြီးတော့ရင်ကြီးဝါရစ်ပလင်ဆိုချင်အဲ့ကြီးဝါရစ်ပလင်မှာပါတိုးပဲဖြစ်ဖြစ်ဟာလာစိတ်ပဲဖြစ်ဖြစ်နွားပဲဖြစ်ဖြစ်ဘာဖြစ်ရစ်ပူဆိုရတယ်ဒါပေမဲ့ကြီးဝါဆိုတော့ तू ကမိဘလောက်လောင်လောင်မကျွမ်းဘူးအဲ့ဒီကြီးဝါရစ်ပလင်ဆိုတော့ तू ပုံဆောင်သခင်ရှုပုံဆောင်နောက်ခုကြီးဝါမွေရုပ်ဆိုတာမွေတော့မွေပဲဒါပေမဲ့ तू ဘာအာနိသင်မှမရှိဘာအစိတ်မှလည်းမရှိဘူး तू ရှုံးသွားပြီ तू ဘယ်သူကနိုင်တော့ကြီးဝါနိုင်တော့ကြီးဝါဆိုတော့ तू ပုံဆောင်သခင်ရှုပုံဆောင်တောင်းဟလာတော်ရဲမှာမွေကြိုက်ခံရတဲ့သူတွေအားလုံးကြေးဝမွေရုပ်ကြည့်တဲ့ခါဆိုတော့သက်ချမ်းသာရတယ်။ဓမ္မသစ်ကာလမှာလည်းသခင်ရှုရဲ့ကားတိုင်းတော်တရားကိုဆင်ခြင်ပြီးကားတိုင်းတော်မှာအတိခံပြီး၃ရက်မြောက်နေမှာရှင်ပြန်ထမြောက်ခဲ့တဲ့သခင်ရှုကိုကျွန်တော်ယုံတဲ့ခါထာဝရသက်ရတယ်။တောင်းကြေးဝမွေရုပ်လို့ပြောတဲ့ခါမှာကြေးဝဖုံးလိုက်တဲ့တကြောင်မွေကဘာအာနိသင်မှမရှိသူ့မှာဘာပါဝါမှမရှိတော့ဘာလို့လဲဆိုတော့ဒီမွေကဟလာအာရန်ဧဝောက်လည်းသူလှည့်စားခဲ့အခုလေတော်ထဲမှာမိမွေထွက်ကြိုက်ပြီးတော့ဗာဖြစ်လေတေရဲ့တဲ့သူတွေဟာလာမတည်မဲ့သူတွေမိမွေကြိုက်ပြီးတော့ပူလောင်ပြီးနာကျင်နေတဲ့သူတွေကဘယ်သူလှမ်းကြည့်ရကြေးဝါမွေရုပ်ကြည့်ရတော့မွေကိုကြည့်တာထက်ကြေးဝါကိုကြည့်တယ်အဲ့ကြေးဝါလို့ခေါ်တဲ့သခင်ရှုခရစ်တော်အဖေတို့လွတ်မြောက်ခြင်းရတာမွေကြိုက်တဲ့တကြောင်သူတို့ကြိုက်လိုက်တဲ့မွေရတော့ဟုတ်တယ်သူတို့အစိတ်တွေပါလာဒါပေမဲ့ဒီမြောက်ထားတဲ့ကြေးဝါမွေရောက်ကြတော့အစိတ်မရှိတော့ပေါ့ကြေးဝါအဲ့မွေကိုတတ်လိုက်တော့စာတိုင်းရဲ့ခေါင်းကိုဟာလာသခင်ရှုကဒါကားတိုင်းမှာဟာလာနင်းချိန်ပလိုက်ဒါကိုပြောချင်ဒါ
တောင်းဟာလာဒီမောရှိနဲ့ပတ်သက်ပြီးဓမ္မသစ်ချမ်းမှာထပ်တွေ့ရတယ်ဒုတိယအချက်ကတော့အဲ့ဒီအချက်ပဲဟာလာတောမှာမောရှိသည်ခြေဝါမူရုပ်ကိုထောင်ထားတယ်လို့ဟာလာမြောက်ထားလို့တခီရှုဟာဟာလာကားလိုက်ပေါ်မှာမြောက်ထားခြင်းခံရမယ်ဆိုတာကိုတမန်ကျမ်းစာဖော်ပြထားတယ်ဒါကြောင့်အဲ့ဒီဟာလာထိုသားတော်ကိုယုံကြည်သောသူပေါင်းတို့သည်ပျက်စီးခြင်းလို့မရောက်သာဝရတက်ကိုရမည်အကြောင်းဒီအဲ့တော့တခီရှုကိုယုံတဲ့သူကမပျက်စီးဘူးဆိုမယုံတဲ့သူကဘာဖြစ်လဲပျက်စီးနိုင်တယ်ဆိုတာကိုတမန်ကျမ်းစာဖော်ပြတာဒါကြောင့်ပြောတော့မို့တမန်ကျမ်းစာပြောတာတောင်သင်းပေါ်မှာမပျက်စီးခြင်းမဆုံးရှုံးသွားစေခြင်းယင်တခီရှုကိုကစ်တမိုင်းရှင်ရှင်သခင်ယုံကြည်ထားသောသူတို့ကပျက်စီးရလမ်းကလွတ်မြောက်ခြင်းဘာဖြစ်လဲရှိတယ်ဆိုတာနှုတ်ကတော်ကစကားပြောတာဖြစ်တယ်လောကကြီးကပျက်စီးအောင်လုပ်တယ်လောကကြီးကဟာလာဆုံးရှုံးမှုတွေအတွက်တွန်းအားပေးတယ်ဒါပေမဲ့တခီရှုကတော့ဝမ်းမြောက်အောင်လုပ်ပေးတယ်ထာဝရတပီးတယ်နောက်အခုလေတော်ရရာကြာခိုင်း27ငွေ400နေကိုမှာဟောရတောင်ကနေသူတို့ထွက်လာတဲ့အခါအီရုံပီကိုဟာလာဝိုင်းဖို့အီရုံပင်လယ်ကိုလမ်းဖြစ်သူတို့ခြိတဲ့အခါအသွားခတ်လို့လူများစိတ်လျှော့အားငယ်ပြီးတော့ဟာလာအပြက်ပြီးဤတော်မှာငါတို့သေအောင်မလို့ခေါ်လာတာလေမုံမရှိရေမရှိပေါ့ပြတ်တဲ့စားစရာငါတို့ယွန်နေဆိုပြီးဖယားသခင်နဲ့မောရှိကိုစန့်ကျင်ဘက်လို့တော်မှာမိမွေထွက်ခိုက်တာဘာမို့ဖယားကိုစန့်ကျင်လို့မိမွေထွက်ခိုက်တယ်။အော်ဒီအောင်ကြည့်ကြမယ်ဖယားကိုစန့်ကျင်တဲ့သူဖယားကိုပုံကန်တဲ့သူမှာဘာရှိလဲပျက်စီးခြင်းဆုံးရှုံးခြင်းဘာဖြစ်လဲရှိတယ်ဆိုတော့တွေ့ရတယ်။ဒါကြောင့်ပြောမို့တပန်ကျမ်းစာတိကျပြောနေတာ။နောက်ဒီကနေ့ကျွန်တော်ကဖယားရဲ့အလိုဝန်ခံရတယ်ဖယားကိုမစန့်ကျင်ဖျားသခင်ကောင်းမြတ်ကြောင်းချင်းမှာဖျားသခင်တကူကြီးကြောင်းယုံနေရတယ်။အေးအဲ့ဒီလိုဖြစ်တဲ့သူကိုကြတော့ဖျားတာဝန်ယူပါတယ်။စန့်ကျင်တဲ့သူကြတော့ဘာထွက်လာလဲထို့အခါတော်ဘုရားသည်ဣသရေလလူမျိုးတို့ကိုမီးမွေများစေလွတ်တော်မူ၍လူများတို့သည်အကြိုက်ခံရသဖြင့်သေကြ၏။မီးမွေခံနိုင်ရပါမီးမွေကသိကြောက်ပါ။မီးမွေလို့ဘာလို့ခေါ်လဲဆိုတော့ तू ပေါက်လိုက်ရင် तू အစိတ်ကမီးလိုပဲပူတာ။ပူတာပူတာပူပြီးသေးတာဘာကြောင့်ဖယောင်းစန့်ကျင်လို့ဖယောင်းမီတွန်တောက်ပြီးလို့ဖယောင်းမထီလေးစားလို့လို့အပေါ်ကမှဖယောင်းစန့်ကျင်တဲ့သူမထီလေးစားလို့တဲ့သူဖယောင်းမီတွန်တောက်ပြီးတဲ့သူတွေကပူလောင်ခြင်းတွေပဲခံရတယ်ဆိုတာကိုတမန်ကျမ်းစာပြောတယ်တော်ရင်းနေထောက်ဖယောင်းကိုးစားတဲ့သူကြတော့မျက်နှာမှာစိုက်တဲ့အပင်လိုပဲဟာလားပူလို့ပူချောင်းကိုမသိပဲနဲ့ဟာတကယ်အောဝေရကောင်းကြီးတွေခန်းစားရတယ်เนาะယေရမိနာဂရီကျမ်းမှာလည်းဖော်ပြတယ်။ကောင်းကြီးတွေစန့်ကျင်တဲ့ခါလာဒီမိမွေတွေထပ်ပတ်ကြိုက်တော့အဲ့မွေကြိုက်ခံပြီးသူတို့သိရတယ်။တ냥နဲ့လူများတို့ကမောရှိထောင်လာပြီးဟာလာထရပြားနဲ့ကိုတော်ကိုကျွန်ုပ်တို့သည်စန့်ကျင်ပြောဆိုရင်ပြမားမိပါပြီ။သူတို့ကသူတို့တော့သိတယ်ပဲသူတို့မားတယ်ဆို။ကောင်းဒီထရပြားကားတဲ့ဒီမိမွေများကိုကျွန်ုပ်ရှေ့ကပေရှင်းမိကြောင်းဆုတောင်းပေးပါမောရှိတို့ပြောမိမွေတွေကိုဖယ်ပြီးဖို့ဆုတောင်းပေးပါမောရှိရဲ့တဲ့အဲ့ချိန်မှာပဲမောရှိရဲ့မောရှိကိုထောက်ပြပြောတယ်မင်းမိမွေရုပ်ကိုလှုပ်ပြီးတိုင်ပေါ်မှာမြောက်အကြိုက်ခံတဲ့သူတိုင်းဟာလာကြေးဝါမွေရုပ်ကိုလှုပ်ပြီးတိုင်ပေါ်မှာခြိထားတော့မွေကြိုက်သောသူမိဒီကကြေးဝါမွေကိုကြည့်ရှုတော့ကအသက်ချမ်းသာရ၏အော်ဒီအကြိုက်ခံတဲ့သူတွေအားလုံးကနာနေတာပူနေတာဒါပေမဲ့သူတို့လောက်ရတဲ့အချက်ကတော့အရန်ရိုးရှင်းနဲ့ကြိလိုက်တာနဲ့အပူပြောက်သွားတာစစ်ထဲတာလည်းမဟုတ်တော့စစ်ထိုးတာလည်းမဟုတ်ဘူးကုသတာလည်းမဟုတ်ဘူးနော်အစိတ်ဆုတ်ထုတ်လိုက်တာလည်းမဟုတ်ဘူးနော်တလောက်ပူတဲ့မွေးမင်းမွေကြိုက်တာသေတောင်သေနိုင်တဲ့မွေကြိုက်တာကြိလိုက်တာနဲ့ပျောက်တယ်ဆိုတော့အံဩစရာသိကောင်းတယ်ဒါကြောင့်ဟာလားမသိသူကြော်သွားသိသူဖော်စားဆိုတာအဲ့ဒါပဲတလောက်ပူနေတဲ့အသက်တာဒါပေမဲ့ကြေးဝါမူရုပ်ကိုကြည့်လိုက်တဲ့အခါကြေးဝါလို့ခေါ်တဲ့သခင်ယေရှုအားဖြင့်သူတို့ကြမ်းမှခြင်းပြန်ရတယ်။ဒါကြောင့်ကားတိုင်းကိုကြည့်တော်သူကဟာလားသက်တာခြင်းပြန်ရတယ်။ဘုရားမှာပူလောင်နေတာဒါပေမဲ့ကားတိုင်းတော်အားဖြင့်သက်တာခြင်းပြန်ရတယ်။တောင်ဒီကြေးဝါမူရုပ်ကိုဟာလားကြမ်းမှရေးရဲ့သင်္ကေတအဖြစ်ကြေးဝါမူရုပ်ကိုထားတယ်ပဲ။ချုပ်စည်းုံနေမှာဆိုဟာလားကြေးဝါမူရုပ်ကိုထားထောင်ထားတယ်။ဒါတွေကတော့ဘယ်လား။တမန်ချမ်းစာဟာလားချောကားတိုင်းကိုဟာမျိုးမျိုးတုံ့ပြန်တယ်မျိုးမျိုးပြောကြတယ်ပဲဒါသူမသိလို့ပါတဲ့ဒီကျမ်းမာခြင်းကဒီကားတိုင်းတော်တရားအဖြစ်ရတယ်ဆိုတဲ့သက်သေရှိတယ်တောင်းလာလားကားတိုင်းတော်ကဒဏ်ကျက်တော်အဖြစ်အနာရောဂါငြိမ်းတယ်တောင်းကျွန်တော်စေယုံစေကံသွားရင်ဟာလားဆရာဝန်နဲ့မတွေ့ခင်အဲ့ကားတိုင်းအောက်မှာထိုင်ရတာပဲ cross ချက်ချင်းကြီးရဲ့သင်္ကေတ cross ကဘာချက်ချင်းကြီးရဲ့သင်္ကေတ cross ပဲ
တိုင်အားဖြင့်တော့ကြမှာခြင်းရတော့ဆရာဝန်နေဟာလာနတ်စတေးနဲ့မတွေ့ခင်ဟာလာဒီကားတိုင် cross out မှာထိုင်နေရတာပြောကြတာဒါရီယာတော့ဘယ်ရနေလားဇစ်မြစ်ကကားတိုင်တော်တရားသခီရှုအားဖြင့်သခီရှုရဲ့ဒဏ်ချက်တော်အားဖြင့်ဘာဖြစ်လဲကျွန်တော်တို့ကြမှာတယ်အနာငိမ့်တယ်ပြတ်ကင်းခြင်းခွင့်ပါတယ်ဆိုတာကိုတွေ့ရတော့ဒီချုပ်စေးုံနေမှာဟာလာကြေဝမွေယုတ်ထောင်ထားတယ်ဘာကြောင့်လဲကျေဝမွေယုတ်ကိုမွေကြိုက်တဲ့သူတွေကြည့်တယ်ခါပဲအသက်ချမ်းသာရဒါကြမှာခြင်းရဲ့သင်္ကေတစေုံစေးကားနေမှာကားတိုင်ဟာလာ cross ပုံထောင်ထားတာချက်ချီနေပုံထောင်ထားတာဘာလဲဟာဒါကြမှာခြင်းရဲ့သင်္ကေတအဲ့ဒီကနုံကဘေးရလာဟိုဂောလာဂောသားလို့ခေါ်တဲ့ဟာလာဥကောင်းဝင်ရမှာသခင်ရှုလွန်ခဲ့တဲ့နှစ်နှစ်ထောင်ကကျွန်တော်တို့အသက်ပြီးပြီးအသွေးသွန်းပြီးဟာလာကျွန်တော်ကိုလာခဲ့တာကျွန်တော်တို့ကြမှာခြင်းကိုဟာလာကျွယ်ဝခြင်းစီးပွားရေးဉာဏ်ပညာအကုန်လုံးပြီးသာဝရအသက်ပါဆိုပြီးသွားတာဒီကားတိုင်းတော့တရားအဖြစ်ကျွန်တော်ခံစားရတာတောင်းဒီနေ့ကျမ်းစာမှာဟာလာဒီသခင်ရှုခရစ်တော်ကိုကယ်တင်ရှင်ဖြစ်ယုံကြည်သောသူကကြည်ပြီးမျှော်ကြည့်တဲ့သူကသတ္တာချင်းရသာဝရသဘာရတောင်းလိုက်ကိုကြည့်လိမွေးကြိုက်တဲ့သူတွေကလမ်းကြည့်တာကြည့်ယုံနေနေပျောက်သွားတာစစ်ထိုးတာလည်းမဟုတ်စစ်တောက်တာလည်းမဟုတ်စစ်ထဲတာလည်းမဟုတ်ဘူးအဲ့မွေးစိတ်ကိုဟာလာညှက်ပြီးတော့ပီတွေသွေးတွေကိုဟာလာထုတ်လိုက်တာလည်းမဟုတ်ဘူးကြည့်တာနဲ့တော့မှကြမ်းမာတော့တယ်အဲ့တော်ကဘုရားကြီးတကူပါနေတယ်ဆိုတော့တွေ့ရတယ်တခါကြီးကျွန်တော်တို့ဟာတကူဆိုအကြီးလောက်ပါမှာဟာအကြီးတကူလှုပ်လိုက်ရမှာဟာပျောက်သွားမယ်လို့ထင်တာမဟုတ်ဘူးဘုရားပါရင်အံ့ဩစရာမျောကြည့်နေရင်တဲ့ကိုမှကြမ်းမာခြင်းဖြစ်ဒီနေ့လေအွန်လိုင်းကနေကြည့်ရှုနေတဲ့ချက်တော်ညီကိုမောင်မများသင်တို့မှမကြမ်းမာတဲ့သူတွေရှိနှုတ်ကွက်တော်ရဲ့စကားကိုမျောကြည့်တခေရှုကိုမျောကြည့်ကားတိုင်းတော်တရားကိုဆင်ခြင်းပြီးမျောကြည့်နှုတ်ကွက်တော်နားထောင်နေရင်တဲ့ထဲမှာချမ်းမာခြင်းကောင်းကြီးဖျားပေးနိုင်တယ်။ဤဒီကထောက်ဖျားရဲ့နှုတ်ကပတ်တော်စကားတွေဖြစ်ပါလေ။ယုံကြည်သောစိတ်နဲ့နားထောင်။ကြည်နေခြင်းနဲ့ချမ်းမာခြင်းပါလာ။ကြည်နေခြင်းနဲ့ပျောက်ကင်းခြင်းဖြစ်သွားတာ။နားထောင်နေခြင်းနဲ့ချမ်းမာသွားတာ။အခုလေမွေအကျိုးဝမွေမွေကိုကြည်တဲ့သူကသချမ်းသာရသွားတာ။တော့ဒီတော့မှာဟာလား။ကျိုးဝမွေရုပ်ကိုမြောက်ထားသည့်ဤသူခေရှုအလေဟာလာမြောက်ထားခြင်းခံရမယ်ဘယ်မှာလဲကားတိုင်းမှာကားတိုင်းမှာတောင်းကားတိုင်းမှာမြောက်ထားခြင်းခံရတဲ့ခေရှုကိုယုံကြည်သက်ဝင်ကြည့်ရှုသောသူတွေအတွက်ဟာလာဘာဖြစ်လဲထာဝရအသက်ကိုဘာဖြစ်လဲခံစားရတယ်သူထာဝရအသက်မှာဘာဖြစ်လဲတသက်တာလုံးအတွက်ဘာဖြစ်လဲစိတ်ချယုံကြည်စရာဖြစ်တယ်ပြောကြတာယုံကြည်ရတယ်တသက်တာလုံးအတွက်ပူစရာမလိုတော့စိတ်ချတကယ်လောကကြီးမှာခဏတာတော့စိတ်မချရတဲ့ခက်မှာသာဝရကာလစိတ်ချရဖို့ဘယ်သူအဖြစ်မရနိုင်လဲသခင်ယေရှုခရစ်တော်အဖြစ်ရနိုင်တယ်ဒါကြောင့်ဒီခြေဝမွေယုံနဲ့ပတ်သက်ပြီးအနှစ်ချုပ်အချက်၃ချက်တွေ့ရတယ်နံပါတ်၁ဘုရားချက်ကဘာလို့မွေထွက်ကြိုက်တာလဲညီးလို့အပြစ်တင်လို့ဖယောင်းမထီမဲ့မြင်လို့ဘဝမှာကျွန်တော်ညီးသွားရင်ဖယောင်းမထီမဲ့မြင်လို့ဖယောင်းအပြစ်တင်ရင်ဘာဖြစ်တယ်လဲအန္တရာယ်ရောက်လာတယ်နံပါတ်၂ဒုတိယချက်ကမွေကြိုက်တဲ့ကဘာပူတယ်ဒီကနေ့ဘဝမှာဟာလာချီးမွမ်းလို့ပူလောင်ခြင်းကနေလွတ်မြောက်တာညီးတွားရင်ပူပူလာတာဆိုရင်ပူပူလာတာတောင်းတော့မွေကြိုက်တကပူပူတယ်တောင်းဒီနေ့ကျန်းစာပြောတယ်ဟာလာဆိုရင်လို့တဲ့အသက်တဒောင်မရှိပါဘူးတဲ့မဆိုရင်နဲ့တဲ့တောင်းဒီကနေ့ညီးတွားရင်ပူပူတယ်မွေကြိုက်ရင်ပူပူတယ်တို့တောင်းဒီနေ့ကျရိအသက်တာမှာပူလောင်ခြင်းအလုံးလွတ်မြောက်ဖို့ကဒီတော်ခြင်းကိုရှောင်ရမယ်ဆိုတွေ့ရအပြစ်တင်ခြင်းဖះအပြစ်တင်ခြင်းကိုရှောင်ရအောင်နောက်ဆုံးတတိယချက်ကတော့သူတို့ပူနေတယ်ဟာလာနာနေတဲ့အရာဒါပေမဲ့ဒီခြေဝမွေရုပ်ကိုသချိလိုက်တာနဲ့ရှိတဲ့နေရာပဲလှမ်းကြည့်ရတာအဲခြေဝမွေရုပ်ရဲ့အောက်ကနေသွားကြိုက်မိကြည့်ရတာလည်းမဟုတ်ဘူးအဲ့ဒီမွေရုပ်ကိုသွားထိခြေဝမွေရုပ်ကိုသွားထိရတာလည်းမဟုတ်ဘူးကြည့်ုံနဲ့နေပြောက်တာပြောချင်တာတတ်တာခြင်းအားလုံးကသင်ရှိတဲ့နေရာကနေရနိုင်တယ်ဆိုတာကိုပြောချင်တာပြန်ပြောမယ်တတခြင်းအားလုံးကသင်ရှိရာအရက်မှာရှိတယ်ရမယ်ဒါပေမဲ့ဘာလို့ရမလဲသင်ရကြည့်တာသင်ကြည့်ရဘယ်လိုကြည့်ရမလဲခြေဝမွေရုပ်ဘယ်လိုကြည့်ရမလဲကားတိုင်းတော့ခြေဝဆိုတော့ဘုသူပုံဆောင်သခင်ယေရှုကိုပုံဆောင်နောက်ဒီကနေ့ကျွန်တော်ရဲ့သက်တာမှာကျွန်တော်ကြည့်တတ်ဖို့လိုတယ်ကျွန်မတတ်နိုင်တဲ့အရာအားလုံးကဘုသူတတ်နိုင်ဟာဘုရားတတ်နိုင်ကျွန်မလုံနိုင်တဲ့အရာအားလုံးတတ်တတ်တတ်အားလုံးကသခင်ယေရှုအဖင်မပြောင်းရနိုင်တယ်ဒါကလေးကျွန်တော်လုံနိုင်တယ်လို့ကျွန်တော်အကြီးထင်တာဒါကမလုံနိုင်ဘူးဗျ
တော့ကျွန်တော်မြတ်ဝန်ခံတယ်ကျွန်တော်လုတ်ခဲ့တာမရှိဘူးကျွန်တော်လုတ်တတ်တာမရှိဘူးကျွန်တော်လုတ်နိုင်တာမရှိဘူးဘုရားသခင်လုတ်ပေးတာပဲရှိတယ်ဘုရားအများကြီးလုတ်ပေးတယ်ဘုရားနာမှာဘုန်းကြီးပါစေသင်လဲဝန်ခံသင်ကိုတိထက်လုတ်ပေးမှာတော့ကြည့်လေဟာတချို့အာမကြည့်ဘူးအမကြည့်သေးပေါ့မွေးကြိုက်တယ်ပူလဲပူခံလဲခံသေးလဲသေးပဲထားကြည့်တယ်ယုံနဲ့စိတ်နဲ့ကြည့်လိုက်တယ်ဟုတ်တယ်ပူတဲ့ဓာတ်နဲ့လွတ်သွားတယ်အော်ဒီကနေ့ကျွန်တော်လည်းယုံကြည်ခြင်းနဲ့သခင်ရှုကိုကြည့်ရင်ဟုတ်တယ်ပူလောင်ခြင်းနဲ့ရလို့မြောက်ဟာသက်တာခြင်းလာမယ်ဟာချမ်းမာခြင်းလာမယ်တောကတွေကင်းဝေးသွားမယ်သင်မလုပ်နိုင်တာအားလုံးသခင်ယေရှုကသင်တို့ကလုတ်ပီးခဲ့တယ်။အဲ့လုတ်ပီးတဲ့ဘုရားကိုယထားရင်သင်ကလုတ်ပီးခြင်းကိုခံယူနေတာ။အဲ့မှာဘောတတ်တာချင်းပါနေတာ။တောင်ထူဘုရားကိုခံယူထားဖို့လို့။နောက်သခင်ယေရှုကိုယူတင်ဝတ်ဆောင်ထားသောသူခံယူထားသောသူမှာအဲ့မှာတတ်တာချင်းပါတာ။တခါတည်းချောဒေါသတွေယူတင်ဝတ်ဆောင်ထားတယ်။ဟာပြဿနာတွေခက်ခဲတွေယူတင်ဝတ်ဆောင်ထားတယ်။ကျွန်တော်ကဘုသူ့ယူတင်ဝတ်ဆောင်သခင်ယေရှု။တောင်စကုံတစ်ခုရှိတယ်။လူမှာအဝတ်တောင်းမှာအကော့ဟလာလူဆိုတာအဝတ်စားဟလာတတ်တရဲ့ရဲ့ဝတ်တဖို့လိုပါလေလို့ပြောချင်တာရုပ်ချောဖို့လှဖို့မလှဖို့ထက်တတ်တရဲ့ရဲ့ဝတ်စားစီရင်ဟာပဲဟာကြည့်လိုက်တာနဲ့ယူသိလေးစားတယ်တောင်းတစ်ခုမှလည်းအကွက်ပေါ့လှလှလေးကွက်ထားအဲ့တောင်းလေးကလှတောင်းလူမှာအဝတ်တောင်းမှာအကောတဲ့ဒီလိုပဲသခင်ရှုကိုကျွန်တော်ယူတင်ဝတ်ဆောင်ထားရင်ဟလာကျွတ်ထဲမှာတက်တာချင်းရှိရအရက်မှာပဲခံစားကြည့်ဝမှုရုပ်ကိုကြည့်တဲ့သူကသူကြည့်တဲ့နေရာနေပြီးတော့သူတတ်တာချင်းရတောင်းရင်ကျွန်တော်မလုံနိုင်တဲ့အရာအားလုံးထိုးရှင်ကလုတ်ပြီးခဲ့တယ်ထိုးရှင်ကိုသာယူတယ်ဝတ်ဆောင်တာထိုးရှင်ကိုသာမျှော်ချစ်သိရှိရအရက်မှာပဲလေတတ်တာချင်းခံစားရမယ်ဆိုတော့ဖော်ပြရင်နောက်ဆုံးဖြစ်ပျက်တစ်ခုပြောပြီးနေကုန်းချုပ်ချင်တယ်ဒါခါတော့ကတော်ရဲမှာဟလာဖပြန်လေးတကောင်ကသူ့ဘေးနားမှာနမကြီးတကောင်ဖြတ်သွားတာကိုကြည့်ပြီးသူအရာအောင်သွားတယ်သူကနမကြီးကိုတခါမှမတွေ့ဘူးအင်ဂျာမန်တို့ကနမယူတွေ့ပြီဟာသူအောင်သုဒ္ဓကအများကြီးကြီးတယ်လေကြီးတော့သူကဟာဒီဖပြန်လေးကသူပြန်လာတဲ့ခါဟာဖားတွေအများကြီးဝိုင်းနေတော့အဲ့ဖားတွေသူပြော့ပြဟာနမယူကွာကြီးလိုက်တာကွာငါထက်အဆပေါင်းများစွာကြီးတယ်ပြီးသူချက်တော့ကလေးနင်းလိုက်တဲ့နေရာလေအော်မလီချိုင်းကြီးတစ်ခုဖြစ်သလိုပဲငါတို့အဲ့ထဲမှာအဲ့ဂျိုင်ထဲမှာဝင်ကြီးနေတဲ့ဝင်သွားတဲ့ကြီးကိုငါတလားလောက်တောင်တောက်လို့ရတယ်ဟာသူနမကြီးကိုအထင်းနေကြီးတာတကယ်လည်းမှန်တယ်နွားမကြီးကဖားထပ်ပူကြီးတာဗောပြအဲ့ဒီနွားမကြီးရဲ့အမိကလည်းအရှိကြီးပဲကျိုးတချောင်းလို့ပဲအဲ့ကျိုးနဲ့ပတ်လိုက်ဘလို့မှရုံထွက်လို့မရနိုင်ဘူးဟာသူနမကြီးအကြောင်းပြောနေနွားကြီးတကောင်ဘာသူတက်အများကြီးကြီးတယ်လေဟိုကနွားအဲ့ချိန်မှာပဲဟာတခြားဖားတွေကလည်းနားထောင်ကြီးကြီးအဲ့ချိန်မှာဖပြုတ်တကောင်ရောက်လာပြီးတော့ဒီဖားလေးပြောတော့ဖပြုတ်ကြီးကမချိနှောက်ဘူးသားသူလည်းကြီးတယ်ဖပြုတ်ကြီးကပြောတယ်ဖားလေးထဲမှာငါအကြီးဆုံးပဲကွာဟာဒီမှာဒီဟာလာဖပြန်လေးကတော့ပြောတယ်ဟာမဟုတ်ပါဘူးကျွန်တော်တက်ကြီးတာနမကြီးကြီးတယ်အာသူလည်းငါလောက်မကြီးဘူးလေဟာဖပြုတ်နဲ့နမကြီးဆိုတာနမကြီးကပိုကြီးတာဗောဖပြုတ်ပဲကြီးမလဲအဲ့ချိန်မှာဖပြုတ်ကြီးကသူ့ကိုမကြီးဘူးပြောရမလားဆိုသူကအားရပါရလီရှူပြီးသွန်းလိုက်ထောင်းလာတယ်လို့။ငါကြည့်တယ်မလား။ဟာဖားရီအားလုံးကဝိုင်းချင်။ခမင်းကြည့်တာလေဗျာတဲ့။ဟိုမှာနမကြီးရဲ့ခွာတစ်ခုလောက်တော့မရှိဘူး။ဟာသူဒေါသတွေထွက်ပြီးတော့အသက်ထက်ရှူလိုက်တာဖောင်းလာတယ်ပူပြီး။ငါကြည့်တယ်မလား။ဟာခမင်းကလေဗျာမဖြစ်နိုင်တဲ့အရာတွေခမင်းကလုပ်နေတယ်။ဟာအရှင်မသူအသက်ရှူပြီးထပ်သွင်းလိုက်တော့ငါကြည့်လာတယ်မလား။အဲ့တော့ဖားရီအားလုံးကပြောတယ်ခမင်းဘလို့ရှူသွင်းသွင်းခမင်းကြည့်တာအဲ့နမကြီးကိုမမီဘူး။မရဘူးငါသူ့ထက်ကြီးတယ်ဆိုနောက်ဆုံးမရှူနဲ့တော့ခင်ဗျပောက်ကွဲသွားအောင်မယ်။ဟာသူပဲလုံနိုင်နေဆိုသူအကြီးကျယ်လေရှူပြီးသွင်းတဲ့အခါမှာမခံနိုင်ပဲနှလုံးကွဲပြီးသေးတယ်။နောက်ဆုံးဖားတွေအားလုံးကသူ့ကိုကြည့်ပြီးတံဝေကရ။သူနဲ့နမကြီးနဲ့ဘာဆိုင်လဲမိုးနဲ့မြည်လို့ကွာ။ဟိုကသူ့ထက်အများကြီးကြီးတယ်ဒါပေမဲ့သူကြီးတယ်ပဲသူကခံယူနေတာ။နောက်ဆုံးသူပဲဆုံးရှုံးဒီနေ့ဒီအဖြစ်ပြက်လေးကကျွန်တော်ကိုစကားပြောပါတယ်တကယ်ကြီးကျွန်တော်သက်တာပါကျွန်တော်လုံနိုင်တယ်ကျွန်တော်တတ်တယ်ကျွန်တော်သိတယ်ကျွန်တော်လုံနေဖြစ်တယ်ဆိုတဲ့အရာချက်တော်မိတ်ဆွေဖះမပိုင်ဘာမှမဖြစ်ဘူးဖះလုတ်ပြီးမှရဖះပဲတတ်နိုင်တောင်သင်လုတ်လို့မရနိုင်တာအားလုံးဖះလုတ်ရင်ကုန်ဖြစ်တယ်တောင်ကြီးဝမွေရုပ်ကိုကြည့်တဲ့သူကမွေကြိုက်တာချိတဲ့နေရာနေလှမ်းကြည့်လိုက်တာအသက်ချမ်းသာရချိလိုက်ယုံနေတဲ့ချမ်းသာရဒီနေ့သခင်ရှုရဲ့ကားတိုင်းတော်တရားလေကျွန်တော်ကိုတတ်တာခြင်းနဲ့ကြံ့မာခြင်းပေးတယ်။သ
ထိုရှင်ကိုကျွန်တော်ဆွဆွမြဲမြဲကြည့်ရှုလျက်ထိုရှင်ကိုယူတင်ဝတ်ဆောင်သက်ရှင်ကြပါစို့လို့အားပေးရင်ကုန်းချုပ်လိုပါတယ်။ကျမ်းစာတို့ရောက်ချင်းစီတိုင်းဖျားခင်သာ၍ကောင်းချီးပေးပါစေ။God bless you all. ကျွန်တော်အတူချင်ညာစရာလေးကတော့ကျွန်တော်နှစ်ဖန်နေ့လယ်မှာကျွန်တော်မြစ်ချီနာကိုသွားဖို့ရှိပါတယ်။ကျွန်တော်နှစ်ဖန်တောက်ကြာနေဖြစ်တယ်။စနေနေ့နာနာစေနိုင်မှာဝိုင်းပေါ်မှာကျွန်တော်အတော့ချေရတဲ့တငယ်ချင်းဆက်ခန်းဆိုင်ရဲ့ဘုန်းတော်ဝန်စားခြင်းတလပြည့် အတွက်ကျွန်တော်နှုတ်ကတော်တော်ဝင်ငှမှာဖြစ်ပါတယ်။ဒါကြောင့်နှစ်ဖန်တောက်ကြာစေရနေ့နေ့လေထွက်ပြီးတော့တပတ်ခါ၁၇ရက်နေ့နနက်ဝိုင်းပေါ်မှာတရားဟောပြီးအဲ၁၇ရက်နေ့ညနေရန်ကုန်ပြန်ရောက်မှာဖြစ်တယ်။၁၇ရက်နေ့လီယန်နဲ့ပဲပြန်ပြီးပြန်လာမှာဖြစ်ပါတယ်။ဒါကြောင့်သတိရစုတောင်းပေးဖို့ဖော်ပြလို့နှစ်ဖန်ကျွန်တော်မြစည်းနာကနေပဲညနေပိုင်း၄နာရီပွဲမှာ live flip ပြီးမှာဖြစ်တယ်။အဲ့တော့နှစ်ဖန်တောက်ကြာနေ့တော့ အဲ့ဒီကနေပဲနှုတ်ကတော်နားထောင်ရမှာဖြစ်ပါတယ်။ခီးစဉ်အတွက်လည်းသတိရစုတောင်းပေးဖို့ဖော်ပြလိုတယ်။ကျွန်တော်ဟိုဘက်ဟိုတော့၃နိုင်ကျော်ကျော်လောက်ရောက်မှာဖြစ်တယ်။၄နိုင်ခွဲမှာကျွန်တော်လွှင့်ပေးမှာဖြစ်တယ်။နံပါတ်၃တတိယချက်ကိုကျွန်တော်တို့သွားမှာဖြစ်ပါတယ်။ဒါကြောင့်ဟိုမှာ line ကောင်းဖို့အားလုံးပေါ့နော်အစဉ်ပြေဖို့သတိရစုတောင်းပေးဖို့ဖော်ပြလိုပါတယ်။ဂျေရှုခွန်အားယူတယ်ဓမ္မပရိသတ်အားလုံးဖျားခင်သာ၍ကောင်းချီးပေးပါစေ။ငြိမ်သက်ခြင်းရှိပါစေ။အထူးဖြင့် တဲ့တို့အားလုံးကိုကျွန်တော်တိတ်ချစ်တယ်တဲ့တို့အတွက်ကျွန်တော်အမြဲတမ်းရှိတောင်းပေးလျက်ရှိပါတယ်တဲ့တို့ရဲ့မိသားစုအလုံးတဲ့တို့ရှိတဲ့နေရာမှာဖျားသခင်ရဲ့ဘုန်းတော်ထွန်းလင်းခြင်းနဲ့တကွဖျားသခင်ရဲ့ကွယ်ကာဆောက်မခြင်းတက်ရောက်ပါစေလို့ဆုတောင်းကောင်းချီးပေးရင်အဆုံးသတ်ကြပါစို့ဆုတောင်းကြပါစို့ဖျားသခင်ယေရှုခရစ်ရဲ့တင်ပါတယ်ဒီကနေ့တဖန်ကြားရတဲ့တရားစကားအတိုင်းတည်ဆောက်စရာ
ติดလူသားကိုဖန်ဆင်းတဲ့ဘုရားအကုန်တတ်နိုင်တယ်။ဒါကြောင့်ကျွန်တော်တို့လုံနိုင်တာမရှိပါဘူး။လုတ်ခဲ့တာလည်းမရှိဘူး။လုတ်တတ်တာလည်းမရှိဘူး။ဘုရားသခင်လုတ်ပေးတာပဲရှိတယ်။ဒါကိုကျွန်တော်နေ့စဉ်သူဝန်ခံခြင်းကြောင့်ကိုယ်တော်လုတ်ပေးခြင်းနေခံစားရတယ်လို့ဒီကနေ့ချစ်ရှုသောသူများမလုတ်နိုင်တဲ့အရာအားလုံးကိုယ်တော်လုတ်ပေးပါ။ရှိတဲ့နေရာမှာကိုယ်တော်ကိုမြှောက်ကြည့်ခြင်းကြောင့်တတ်တာတဲ့ကောင်းချီးခံစားရစေပါ။အထူးသဖြင့်ဒီကနေ့မိုးနေ့ကြောက်တဲ့မိုးနေ့ရှင်အားလုံးကောင်းချီးပေးတဲ့ကြမ္မာခြင်းငြိမ်သက်ခြင်းသက်ရှိခြင်းအနာငြိမ်းခြင်းနဲ့ပတ်ရပါထူးထူးမိုးနေ့ကမိုးနေ့ကြောက်တဲ့ကိုယ်တော်သမီး Not Daisy ကောင်းချီးပေးပါ Angel Sky အကောင့်နဲ့မြေနှုတ်ဝတ်တော်နားထောင်လက်ဖျားကောင်းမြတ်ကြောင်းဝန်ခံခြင်းကြောင့်ဤသမီးရဲ့တတ်တာချမ်းမာခြင်းနဲ့ပတ်ရလျက်ခင်မွန်တဲ့ဥက္ကမောင်ဇောကောင်းချီးပေးပါတားနှယောက်ရဲ့တတ်တာမိသားစုအလုံးပေါ်မှာကောင်းချီးပေးတော်မူပါတဆန်းဆန်းတာ၍ကောင်းချီးပေးပါချမ်းမာခြင်းနဲ့ပတ်ရပါကျွန်တော်မဖော်ပြပေမဲ့ဒီကနေ့မိုးနေ့ရှင်အလုံးကောင်းချီးပေးတယ်မင်္ဂလာနေ့ပတ်လည်ကြောက်တော်သူအလုံးကောင်းချီးပေးတယ်ဘုန်းတော်ဝန်စားတော်သူတွေအလုံးရဲ့ချက်ရှိတဲ့မိသားစုတွေနှစ်သိမ့်မှုပေးပါနောက်ပါကျွန်တော်မြစ်ချနာသွားမယ်လန်ခီရှောက်လုံးစီမဲ့လေရင်ကောင်းချီးပေးပါမမြင်ရတဲ့အန်ဒီမြင်ရတဲ့အန်ဒီကွက်ကားပါနောက်ပါညနေဟိုမှာ live stream တဲ့အခါကောင်းချီးပေးပါနောက်ပါညဟိုမှာဝေငှတဲ့အခါကောင်းချီးပေးပါတပတ်ခါစနေနေ့မနက်ဝိုင်းပေါ်မှာနည်းနည်း10နာရီဝေငှမယ်အရာကောင်းချီးပေးပါစနေနေ့နေ့လေပြန်လာမယ်လန်ခီကိုလည်းတာ၍ဘုရားသခင်ကွက်ကားပါဘုရားသခင်သူဖြစ်ကျွန်တော်အသိတော်ရဲ့အမှုတော်မြတ်တော်ပါဝင်သူတည်တည်ပေါ်ကောင်းချီးပေးပါဦးသည်ပါဝင်ကြတော်သူများအမှုတော်တော်မြတ်တော်အဖေတော်သူအကြီးဆုံးမှဆအငယ်ဆုံးတိုင်ကျွယ်ဝတဲ့ကောင်းကြီးတက်ရောက်စေပါကျွန်တော်သင်တော်ရဲ့ဝိသနာဖြင့်လှဲကူးမှဦးအုံတိုင်းခတ်တာလက်ဆက်တက်နေပြီပြီးကျွန်တော်ဆက်လက်ပြီးတိဆောက်မဲ့အရာတွေအတွက်ဖျားသား၍ကောင်းကြီးပေးပါပါဝန်သူတည်တည်ပေါ်တိတ်လျက်ရှန်လျက်ကောင်းကြီးပေးလျက်ဖျားသခင်ရဲ့လက်တော်ဆောင်ထိမ်းပါထမှန်လိုအပ်တော်ရာများတာပြီးပြင်ဆင်လျက်ဆက်လက်တိဆောက်မဲ့အရာတွေအတွက်အကောင့်ထဲပေါ်ပေးလျက်ကိုရောကောင်းကြီးပေးပါယနေ့ကြားရတဲ့တရားစကားအားလုံးရဲ့နှလုံးသားမှာမြင့်ဆွဲစေပါဒေါက်တာခင်နင်းကြီးနဲ့တကွကိုရောသူဖြစ်မိသားစုပေါ်မှာကောင်းချီးပေးပါအန်တီပိုမာရူမာဆမိသားစုတည်တည်ပေါ်ကောင်းချီးပေးလက်ဖခင်ရဲ့လက်တော်ဆောင်တိုင်းမှာဖခင်ရဲ့ကုနာကောင်းချီးသည်ချစ်ရှုတဲ့သူတွေအားလုံးရဲ့နာမည်မဖော်ပြပေမဲ့သဘင်ကိုယ်တော်ကြီးတွတ်ထားသောဖခင်သည်သူတို့တည်တည်ပေါ်တိတ်လက်ရှာလက်ကောင်းချီးမကုန်မခန့်နိုင်တဲ့ကောင်းချီးကာလဆင်းမြတ်တက်ရောက်ပါမည်ကြောင့်ခမည်းတော်သာတော်သရှင်တော်ဝိညာဉ်တော်သုံးပါးတစုဖခင်ထံတော်ပါမှပြေဝဆုံနေတဲ့ကောင်းချီးသည်ချစ်ရှုတဲ့ဓမ္မပရိသတ်အားလုံးပေါ်တော်တယ်ကောင်းဘုန်းတော်ဝင်စားတာတလှပြည့်တဲ့ဆက်ဇခန်းစိန်ကြံရှိတဲ့ဇနီးတဲ့သာသမီ၃ယောက်ဆက်ကိုချစ်ကြတဲ့ညီကိုမောင်တို့များအလင်းသစ်မီဒီယာကလူငယ်မောင်မယ်များနဲ့တကွဘုန်းတော်ဝင်စားတော်သူတည်တည်ရဲ့ချက်ရှိတဲ့မိသားစုအားလုံးပေါ်သွင်းတဲ့ကောင်ဝန်ထဲချေခွဲတော်သူများမျက်ရည်တုပ်ပေးခြင်းအထူးသဖြင့်ဆီးရီးယားနဲ့တူရကီတို့မှာကြုံတွေ့ရတဲ့ငလင်တန်ကြောင့်လူပေါင်းများစွာတိတ်ချေပျက်စီးပြီးငိုကြွေးနေတဲ့သူတွေမျက်ရည်တုပ်ပေးလျက်တဘာဘဘေးဒဏ်ဖောက်ပြန်ခြင်းတွေကင်းဝေးခြင်းနဲ့တကွမြန်မာပြည်နဲ့ကမ္ဘာကြီးပေါ်မှာ
ဖျားရဲ့ကိနာလက်တော်ကွက်ကဆောက်မှခြင်းသည်ကြည့်ရှုတော်သူများသင်တို့အားလုံးပေါ်သို့တလကောင်းမြမပီနဲ့ကဘာကြီးပေါ်သို့တလကောင်းကာလဆင်းမြဲကောင်းကြီးဖျားဖျားတက်ရောက်တည်ရှိကင်းနေပါစေတော့အာမင်ကျေးဇူးတင်ပါတယ်ကျေးရှုခွန်ယူတဲ့ဓမ္မပရိသတ်အားလုံးကိုဖျားသခင်သာ၍ကောင်းချီးပေးပါစေညီသက်ချင်းရှိပါစေကျွန်တော်ပြန်လည်တွေ့ဆုံကြပါစို့Power up, I am with a mega, she queen, yeah.